နယူးဇီလန်နိုင်ငံခရိုက်ချ်မြို့ကဗလီနှစ်ခုကိုတိုက်ခိုက်ခဲ့တဲ့တနက်သမားရဲ့အမိကိုဘယ်တော့မှပါဇက်ကနေဟမှာမဟုတ်ဘူးလို့ဝန်ကြီးချုပ်ဂျက်စင်တာအာဒန်ကကတိပေးလိုက်ပါတယ်။တနက်သမားဟာသူ့ရဲ့အကြမ်းဖက်လုပ်ရဲကြောင့်နာမည်ဆိုးနဲ့ကြော်စောသွားပါတယ်။ဒါကြောင့်သူ့နာမည်ကိုကျွန်မထုတ်ပြောတာမျိုးဘယ်တော့မှကြားမှာမဟုတ်ဘူးလို့ဝန်ကြီးချုပ်ကမတ်လ19ရက်မှာပြုလုပ်တဲ့ပါလီမန်အထူးအစည်းအဝေးမှာထည့်ပြောခဲ့ပါတယ်။လူပြူကြီးစိုးရေးဝါဒီလို့သူ့ကိုယ်သူကြေညာထားတဲ့အသက်28နှစ်အရွယ်ဩစတြေးလျနိုင်ငံသားဘရက်တန်တဲရန်ဟာမတ်လ15ရက်နေ့ကခရိုက်ချ်မြို့ရှိဗလီနှစ်ခုကိုဝင်ရောက်ပစ်ခတ်ခဲ့မှုကြောင့်သေဆုံးသူ50၊ဒဏ်ရာရသူ50ရှိခဲ့ပြီးရဲတပ်ဖွဲ့ကသူ့ကိုလူသတ်မှုနဲ့ဆွဲချက်တင်ထားပါတယ်မေကွန်ကိုဝန်ကြီးချုပ်က RNOSET စကားနဲ့စာဖွင့်ခဲ့လို့သိရပြီးတနက်သမားရဲ့နာမည်ကိုထုတ်ပြောတာထက်အသက်ဆုံးရှုံးသွားသူတွေရဲ့နာမည်ကိုထုတ်ပြောကြဖို့အနုညွတ်မေတ္တာရက်ခံကြောင်းပြောခဲ့ပါတယ်။ဒါအပြင်တနက်သမားဟာဥပဒေရဲ့အပြစ်ပေးမှုကိုအပြေအဝရင်ဆိုင်ရလိမ့်မယ်လို့လည်းဝန်ကြီးချုပ်ကအခိုင်အမာပြောခဲ့ပါတယ်။ပြစ်ခတ်မှုဖြစ်ပြီးနောက်လဲဝန်ကြီးချုပ်အာဒန်ကနိုင်ငံရဲ့တနက်ဥပဒေကိုပြုပြင်ပြောင်းလဲသွားမယ်လို့ကြေညာခဲ့ပြီးတနက်သမားကသူ့ရဲ့ပြစ်ခတ်မှုကို Facebook ကနေ live လွှင့်ပြခဲ့မှုနဲ့ပတ်သက်လို့ social media platform တွေအနေနဲ့အကြမ်းဖက်မှုကိုနှိမ်နင်းရမှာပို့ပြီးအထောက်ပေးကြဖို့ဝန်ကြီးချုပ်ကတိုက်တွန်းခဲ့ပါတယ်။